ซีโก้เฉิงจะจะอ่องทาเต็มมาดล่ะซีโก้เฉิงจะจะอ่องทาทิ้งทามั้ยส่วนยังบาริผิดลาနိုင်มั้ยလဲတင်းတို့လည်းမကြခဏကြုံမှုကြမှာပါရုပ်ရှင်သွားကြည့်တဲ့အခါအပြင်ကနေရုပ်ရှင်ကြည့်ရင်စားဖို့အတွက်တောက်ဆရာနဲ့မုံတွေကိုယူသွားလေးရှိပါတယ်ရုပ်ရှင်ကြည့်လိုက်မုံစားလိုက်အအေးတောက်လိုက်လုံနေရင်စီးရုပ်တရက်သွားကျင်တာမျိုးဖြစ်ဖူးကြမှာပါရုပ်ရှင်ကအရှိန်ကောင်းတော့စီးသွားကျင်လာတာဆိုရင်တော့အဲ့ဒီစီးသွားကျင်စိတ်ဟာတော်တော်ကိုဒုက္ခပေးတဲ့အရာဖြစ်လာပါတယ်တင်းတို့အနေနဲ့ရုပ်ရှင်ပြီးတဲ့အထိအဲ့ဒီစီးကိုအောင့်ထားလိုက်တာမျိုးတွေရှိခဲ့ကြဘူးမှာပါအဲ့ဒါဆိုအဲ့ဒီစီးကိုမသွားပဲအောင့်ထားတင်သလားမအောင့်ထားတင်ဘူးလားဆိုတာကိုအခုပြောမယ့်အကြောင်းလေးကိုနားထောင်ပြီးစဉ်းစားကြည့်ရအောင်ပထမဆုံးအနေနဲ့သိထားရမှာကကြောက်ကက်ရဲ့လှုပ်ဆောင်မှုပါကြောက်ကက်ဟာပိုရှန်နေတဲ့ရေတွေနဲ့သွေးရင်းအညစ်အကြေးတွေကိုစစ်ထုတ်ပေးပါတယ်အဲ့ဒီစစ်ထုတ်လိုက်တဲ့အရေတွေဟာစီးရေဖြစ်သွားပြီးစီးအိမ်ထဲကိုရောက်သွားပါတယ်ပုံမှန်အားဖြင့်အရေတစ်ခွက်နှစ်ခွက်လောက်ဆိုရင်စီးထိန်ထားနိုင်ပြီမယ်အချိန်အကြာကြီးလွယ်လွယ်ကူကူနဲ့စီးထိန်နိုင်မှုဆိုတာတော့စီးအိမ်ကိုဆွဲဆန့်ပြီးအလစ်အကျင့်လုပ်ပေးမှပဲရပါမယ်နေတိုင်းလိုလိုအလုတ်ကြောင့်မကြာခဏစီးထိန်ထားလေးရှိတဲ့သူနာပြူတွေဟာပုံမှန်လူတွေရဲ့စီးအိမ်ထဲနှစ်ဆနီးပါးကျဲတယ်လို့သူတေသနာပြုလုပ်ချက်တစ်ခုကနေသိရပါတယ်။ဒါပေမဲ့အဲ့ဒီလိုသူများထက်စီးအိမ်ပိုကျဲတယ်ဆိုတိုင်းစီးအိမ်ထဲမှာစီးကိုပိုထိန်ထားတဲ့နယ်လို့ဆိုလိုတာတော့မဟုတ်ပါဘူး။စီးကိုထိန်ထားအောင်ထားရင်စီးအိမ်တစ်ခုတည်းဆွဲဆန့်ရတာမဟုတ်ပါဘူး။အပြင်ဘက်မှာရှိတဲ့စီးထွက်တဲ့အပေါက်ကိုပါဆွဲဆန့်တယ်လို့ဖြစ်စေပါတယ်။အဲ့ဒီကြွက်သားတွေဟာစီးအိမ်ကနေအပြင်ဘက်ကိုစွန့်ထုတ်မဲ့ရွှေရောင်အရည်လေးတွေကိုထိန်ဖို့နဲ့လွချဖို့စောင့်ချက်ပေးနေတဲ့ဂိတ်ဆောင်တွေလည်းဖြစ်ပါတယ်။ဒါပေမဲ့စီးအိမ်နဲ့ဂိတ်ဆောင်ကြွက်သားတွေကိုအလွန်အကျွံဆွဲဆန့်ချဲ့ထွင်တာများလာပါကသူတို့ဟာနောက်ပိုင်းမှာကိုယ့်ဟာကိုယ်မထိန်ချုံနိုင်ဖြစ်လာပါမယ်။စီးအိမ်နဲ့ဂိတ်ဆောင်ကြွက်သားတွေကိုမထိန်ချုံနိုင်ဖြစ်လာခြင်းရဲ့အဆိုးကျိုးတွေကတော့ပထမဆုံးအနေနဲ့စီးအိမ်ပြစ်လာတာနဲ့စီးရိုတာတွေဖြစ်လာတော့မှာပဲဖြစ်ပါတယ်။နောက်ပြီးစီးသွားရင်လည်းအရင်လိုစီးကုန်အောင်သွားနိုင်မှာမဟုတ်တော့ပဲစီးအိမ်ထဲမှာစီးတွေအနည်းငယ်ကျန်ရှိလာပါလိမ့်မယ်။စီးအိမ်နဲ့စီးကြံရှိလာရင်တော့တင့်အနေနဲ့စီးအိမ်ခဏခဏအပြည့်လွယ်ပြီးစီးခဏခဏသွားကျင်တာမျိုးတွေဖြစ်လာပါလိမ့်မယ်။ဒါနဲ့မပြီးသေးပါဘူး။အဲ့ထက်ဆိုးတာတွေဖြစ်လာနိုင်ပါတယ်။စီးကုန်အောင်မသွားနိုင်တော့တဲ့စီးအိမ်ကအချိန်ပြည့်ပူနွေးဆိုးဆွနေပြီးအန္တရာယ်ရှိတဲ့ဘက်တီးရီးယားတွေခိုးအောင်မှုအကောင်းဆုံးနေရာဖြစ်လာနိုင်ပါတယ်။ဘက်တီးရီးယားတွေခိုးအောင်လာတာဆိုတာကတော့ကောင်းတဲ့အရာတော့မဟုတ်ပါဘူး။အနည်းနဲ့အမြန်စီးအိမ်ကျန်းမာရေးကိုဒုက္ခပေးလာပါတော့မယ်။ကံရမ်းဆိုရင်တော့ပြည့်ရှင်လာတဲ့စီးတွေဟာကြောက်ကက်စီကိုပြန်သွားပြီးကြောက်ကက်ကိုပျက်စီးနိုင်တဲ့အတွက်အသက်အန္တရာယ်ကိုပါထိခိုက်စေနိုင်ပါတယ်။ဒါကြောင့်စီးအိမ်ဟာစီးမထိန်နိုင်တဲ့အရေးအယောင်မဖြစ်ခင်စီးသွားချင်တာနဲ့အိမ်သားကိုသာတန်းသွားလိုက်ပါ။ရုပ်ရှင်ုံမှာဆက်ရှင်တက်နေလို့စီးထိန်ထားချင်တာနားလည်ပေးလို့ရပါတယ်။ဒါပေမဲ့တစ်ခါတလေလောက်ပဲကောင်းပါတယ်။စီးအောင်တာကိုအချင်းတစ်ခုတော့မလုပ်လိုက်ပါနဲ့။